သာသနာတော်တက္ကရာ2545ခုနှစ်ကောဇာတက္ကရာ1363ခုနှစ်နတ်တော်လာဆန်း8 ရက်နေ့ညမန္တလေးမြို့တသက်ဝင်စုတော်ပြည့်မြတ်စွာဘုရား၏ဓမ္မယုံအတွင်း၌ဆင်ကျင်းပပြုလုပ်အပ်သည့်ညာဝိယံဓမ္မသဘင်အခမ်းအနားဝယ်ဥအောင်ကြည်ဒေါ်လာပြုံးအောင်ရဏပကံရောင်းဝယ်ရေးမိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောဗုဒ္ဓအလိုတော်ကြနေထိုင်နည်းတရားဒေသနာတော်ဘုရားမြတ်စွာ၏မဟာကရုဏာဂုဏ်ကိုအာယုံပြုပြီးတော့ဒီကျုဖွဲ့ဆိုထားတဲ့ဝန္ဒနာပနာမအာသီတဂါထာဖြင့်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုစတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရွန်တောအတိဒုက္ခရာနိခေရံကတောလောကဟိတာယနာထောနမောမဟာကာရုဏိကတတတ္တာယောနာထောဝိနိယများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂေါတိပိကရေကပအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မေယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤဒုစီပွားအလို့ငါအတိဒုက္ခရာနိဥစ္စာအသက်ခြေလက်အင်္ဂါမေတ္တာကြီးမှသမိသာနှင့်တထာဇနီစွန့်ခြင်းကြီးဟုကျတိထဝေ50စုအလွန်ခဲရင်သောမှုတို့ကိုကရောတော်ဘုရားပြယံဤတန်ကျိုးကိုအာထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချင်းမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပင်မခြင်းတို့ကတောဘဝတဏ္ဍချိန်ခံများစွာရောက်တော်မူကြရရှာလေသည်မဟာကရုဏီကတတတ္တဝါများရင်ဝဲသားကဲ့သို့သနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောဒါသနာထသဝိနိယများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းဗုဒ္ဓအလိုတော်ကြနေထိုင်သည်တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့ဘုရားမြတ်စွာကဘယ်လိုနေထိုင်ရမယ်လို့ဟောကြားခဲ့တယ်ဆိုတာနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့ဒီကနေ့တွေဒီကနေ့အလုံးတရားနဲ့ပြိဿအပေါင်းသူတော်ကောင်းတို့နာယူမှတ်သားကြရမှာဖြစ်ပါတယ်ဘုရားမြတ်စွာလက်ထက်တော်အခါကာလတုန်းကမြတ်စွာဘုရားသခင်ကိုရောမြတ်ရဲ့ညီတော်ဝမ်းကွယ်မြတ်စွာဘုရားရဲ့ဘာတွေးတော်အမိဒေါဒနတာဂိဝင်မင်းကြီးရဲ့သားတော်မဟာနာမဆိုတဲ့တာဂိဝင်မင်းတစ်ပါးရှိပါတယ်ထိုမဟာနာမဆိုတဲ့တာဂိဝင်မင်းဟာသာသနာတော်မှာဒိဗ္ဗစက္ခုအရာဒိဗ္ဗစက္ခုအဘိညာဉ်အရာမှာထင်ရှားကြော်ကြားပြီးဧတရက်ဘွယ်တူးဖြင့်ချီးကျူးမြောက်စားခြင်းခံတော်မူရတဲ့ရှင်အနုရုဒ္ဓမထေရရဲ့နောင်တော်အရင်ဖြစ်ပါတယ်မဟာနာမတာဂိဝေမင်းလို့ရှင်အနုရုဒ္ဓရဲ့နောင်တော်အထက်ကရာများမှတ်တမ်းအရာ
မဟာနာမမြတ်စွာဘုရားတဲ့တလကံအသက်ကြီးတယ်ဆိုတော့တက်တူရွယ်တူပါဘူးမြတ်စွာဘုရားတဲ့လပိုင်းလောက်ပဲကြီးတယ်ဒီလိုဆိုတော့ရှင်နုရုဒ္ဓမထေရမြတ်ကမြတ်စွာဘုရားတဲ့ငယ်တယ်လို့ဒီလိုမှတ်ရှင်အာနန္ဒာမထေရမြတ်ကြတော့မြတ်စွာဘုရားသခင်ကိုရောမြတ်နဲ့တက်တူရွယ်တူဟောပဲဒီလိုမှတ်ရတယ်အဲ့တော့ရှင်နုရုဒ္ဓမထေရမြတ်ရဲ့နောင်တော်အရင်ဖြစ်တဲ့မဟာနာမအဲ့ဒီမဟာနာမတာကိဝေမင်းကြီးဟာမြတ်စွာဘုရားသခင်ကိုရောမြတ်နဲ့ပထမဆုံးတွေ့တဲ့အချိန်မှာပဲသောတာပန်ဖြစ်သူရောက်ရှိပြီးတော့နောက်ပိုင်းမြတ်စွာဘုရားတန်စီကလို့တရားဓမ္မတွေနာယူရင်းနဲ့အရိယာပုဂ္ဂိုလ်တို့ရဲ့ဒုတိယအဆင့်မျိုးဖြစ်တဲ့သဂရာဂအဆင့်ကိုရောက်ပါတယ်မဟာနာမနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့အင်္ဂုတ္တရနိကေတို့တန်ယုတ္တနိကေတို့မှာသုတ်တန်တွေတော်တော်များများရှိဒီကနေ့ဘုန်းကြီးဟောမှာမဟာနာမသုတ်တန်အခြေခံဟောမှာဖြစ်တယ်။ဒီမဟာနာမသုတ်တန်ဒီအင်္ဂုတ္တရနိကေဧကာတတကနိဗ္ဗာန်မှာလာရှိတဲ့သုတ်တန်တစ်ခုဖြစ်ပါတယ်။တရားရှိခင်တော်စင်ပြိဿပေါင်းတို့မြတ်စွာဘုရားသခင်ကိုရောမြတ်ကမဟာနာမလို့ဆိုတဲ့မိမိရဲ့နောင်တော်တာဂဝေမင်းကြီးအားဘယ်တော့ဘယ်ပုံနေထိုင်သင်ချောင်းဆုံးမဩဝါဒပေးခဲ့တာလဲဘုန်းကြီးတို့တရားရှိခင်တော်စင်ပြိဿပေါင်းတို့ဟာတို့တည်းမြတ်စွာဘုရားသခင်ကိုရောမြတ်ဆုံးမဩဝါဒပေးတော်မူခဲ့တဲ့ဗုဒ္ဓအလိုတော်ကြနေထိုင်သည်သိဖို့မလိုဘူးလားအေးမြတ်စွာဘုရားသခင်ကိုရောမြတ်ရဲ့သာသနာတော်နဲ့တွေ့တဲ့အခါမှာမြတ်စွာဘုရားရဲ့အဆုံးအမဩဝါဒဆိုအလွန်တရာမှတန်ဖိုးရှိတရားနာတယ်ဆိုတာမြတ်စွာဘုရားသခင်ကိုရောမြတ်ကိုရောတိုင်းရှင်တို့တော်ကထုတ်ဖော်ပြီးတော့လွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကဟောခဲ့တဲ့တရားတွေထိုတရားတွေကိုဓမ္မဂတိကအရှင်မြတ်တွေထံကနေကြားနာကြရနှစ်ပေါင်း2500ကျော်ကြာခဲ့တဲ့တရားဟာဒီကနေ့ထိအောင်မှန်ကန်နေစေခေတ်မီနေစေပဲဖြစ်ပါတယ်။ဘာကြောင့်လဲဓမ္မဆိုတဲ့အဓိပ္ပာယ်ကသူ့တဘာဝအတိုင်းဓမ္မလို့ဆိုတာတဘာဝအတိုင်းရှိနေတဲ့တရားတဘာဝအတိုင်းရှိနေတာတကယ်အဖြစ်မှန်ကိုဟောထားတာဖြစ်တော့ကြောင့်ထိုဓမ္မတွေဘယ်တော့မှပြောင်းလဲမှာမဟုတ်ပါဘူး။မြတ်စွာဘုရားသခင်ကိုရောမြတ်ဟောကြားတော်မူခဲ့တဲ့သစ္စာတရားဒီသာဝရမှန်ကန်နေမှာဖြစ်ပါတယ်။မြတ်စွာဘုရားကသစ္စာ၄ပါးဟောကြားခဲ့တယ်။နှစ်ပေါင်း2500ကြာလို့သစ္စာ၄ပါးနဲ့မကဘူးသစ္စာနောက်ထပ်တစ်ပါးတိုးဖို့လိုလာပြီလို့ဒီလိုများရှိနိုင်ပါမလားမရှိနိုင်ဘူးမြတ်စွာဘုရားဟောခဲ့တဲ့တရားသစ္စာ၄ပါးဟာဘယ်ခေတ်ဘယ်ကာလဘယ်ကဘာမှာပဲဖြစ်ဖြစ်သစ္စာ၄ပါးပဲရှိထိုသစ္စာ၄ပါးဟာသာဝရမှန်ကန်နေတယ်မြတ်စွာဘုရားသခင်ကိုရောမြတ်ကသောကပရိဒေဝဒုက္ခဒေါမနတလို့ဆိုတဲ့လူလောကလူဘဝရဲ့အနိဋ္ဌာယုံတွေကိုကျော်လွှားဖို့မဂ္ဂင်၈ပါးအကျင့်တရားကိုဟောခဲ့တယ်။ဒီမဂ္ဂင်၈ပါးအကျင့်တရားဆိုတဲ့တရားတော်ကြီးဟာလွန်ခဲ့တဲ့နှစ်ပေါင်း2500ကလူတွေနဲ့အံကြဟောထားတယ်။ဒီကနေ့ခေတ်လူတွေနဲ့တော့အံဝင်ခွင်ချမဖြစ်တော့ဘူးလို့ညှင်းပယ်เสียများရှိပါအောင်မလား။မရှိဘူး။ဘာကြောင့်လဲဆိုရင်မြတ်စွာဘုရားဟောခဲ့တဲ့တရားဟာလောကမှာတ attva တွေရှိနေတဲ့၍မှန်းနေအောင်ပါပဲ။ဒါကြောင့်မလို့ဓမ္မဆိုမှန်ကန်တဲ့သဘာဝဘယ်တော့မှကြောင်းလဲမှုရှိမှာမဟုတ်ဘူး။အစဉ်သာဝရမှန်ကန်တဲ့နိဗ္ဗာန်ကိုရောက်ကြောင်းလမ်းစဉ်ကိုလည်းမြတ်စွာဘုရားသခင်ကိုရောမြတ်သည်အပြည့်အစုံဟောထားပြီးသားဖြစ်ပါတယ်။ဒါကြောင့်မို့လို့ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့တရားဓမ္မတွေကိုနာယူမှတ်သားပြီးတော့မိမိဘဝမှာအသုံးချသွားဖို့လိုအပ်တာတရားနာတယ်ဆိုတာမြတ်စွာဘုရားကတို့ကိုဘယ်လိုအကြံဉာဏ်ပေးခဲ့တယ်ဘယ်လိုဆုံးမဩဝါဒတွေပေးခဲ့တယ်
တို့တွေဖရာရဲ့အဆုံးအမဘယ်လိုလိုက်နာရမယ်ဆိုတာဒီအသိဉာဏ်လေးတွေမိမိတို့တဏ္ဍာမှာရလာအောင်တရားကိုနာကြရတာဖြစ်ပါတယ်မြတ်စွာဘုရားသခင်ကိုရောမြတ်အာယုံပြုပြီးတော့ရှိလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကတက္ကတိုင်းကပိလဝတ်နေပြည်တော်အနီးမှာရှိတဲ့နိကြောဒအာကိဝေမင်းပိုင်တဲ့ဥယျာဉ်ကြီးထဲမှာခြေတော်မျိုးတော်တွေကစုပေါင်းပြီးတော့ဆောက်လုပ်ထားတဲ့ရွှေကျောင်းတော်ကြီးမှာသတင်းသုံးနေပါလေအားလုံးနိကြောဒရုံကျောင်းတော်လို့ဒီလိုအမည်ပြန်တယ်အဲ့ဒီနိကြောဒရုံကျောင်းတော်ကြီးမှာသတင်းသုံးနေတဲ့အချိန်မြတ်စွာဘုရားသခင်ကိုရောမြတ်အနိဗ္ဗာန်မှာရှိကြတယ်များစွာသောယဟန်တော်များသည်ရှင်တော်မြတ်ဖရာအတွက်သင်္ကန်းတစ်ထည်ချုပ်ကြတယ်မြတ်စွာဘုရားလည်းပဲသင်္ကန်းတော်ကိုချုပ်ဝတ်တယ်ဆိုတာဒီသုတ်တန်အရာသိရတယ်နော်ယဟန်တန်ဃာတွေအားလုံးမှာစုဝေးပြီးတော့မြတ်စွာဘုရားသင်္ကန်းကိုဝိုင်းပြီးတော့ချုပ်ကြတယ်ဆိုကြတယ်ရှင်းတော့ကသင်္ကန်းချုပ်တယ်ဆိုတာအားလုံးဝိုင်းချုပ်ကြရတယ်ဘာဖြစ်လို့လဲဆိုတော့ဒီကနေ့ခေတ်မှာလို့အချုပ်ဆက်တွေကမရှိသေးဘူးချုပ်ဆက်တွေမရှိတဲ့အခါကျတော့သင်္ကန်းချုပ်ဖို့ရကားပေါင်ချက်ကြီးတွေလောက်ထားအသားနဲ့ရိုက်ပြီးတော့မြတ်စွာဘုရားသခင်ကိုရောမြတ်ရဲ့သင်္ကန်းအတိုင်းအတာပမာဏတိုင်းအသားနဲ့ပြုလုပ်ထားတဲ့ကားပေါင်ချက်ကြီးတွေလောက်ထိုကားပေါင်ချက်ကြီးတွေမှာပိဿအနံများကိုဆွဲပြီးတော့အလျာအနံကျိုးများချီပြီးထိုကားပေါင်ချက်ကြီးမှာသင်္ကန်းပုံစံကြအောင်ယဟန်တော်တွေဟာဝိုင်းဝန်းပြီးတော့ချုပ်ကြရတယ်အဲ့ဒီကားပေါင်ချက်ကြီးကိုပါဠိလိုကတိနာလို့ခေါ်တာခုခေတ်ကထိန်ဆိုတဲ့စကားလုံးကအဲ့ဒီကလာခဲ့တယ်နော်သင်္ကန်းချုပ်တဲ့ကားပေါင်ချက်ကြီးပုံစံခေါ်ထားတဲ့ကားပေါင်ချက်ကြီးအဲ့ဒီကားပေါင်ချက်ကြီးမှာမြတ်စွာဘုရားသခင်ကိုရောမြတ်အတွက်တရားတော်မှာများလှူထားတဲ့အစများကိုဆက်ဟပ်ပြီးတော့မြတ်စွာဘုရားသခင်ကိုရောမြတ်ဘုယုံ3000လောက်တဲ့သင်္ကန်း200မျိုးကိုယဟန်တော်တွေဟာဝိုင်းဝန်းပြီးတော့ချုပ်ကြတယ်တဲ့အဲ့လိုဝိုင်းချုပ်ပြီးတဲ့အခါသင်္ကန်းမှာဆိုးလို့အယောင်ကောင်းကောင်းဖြစ်အောင်ဆိုးပြီးတော့မြတ်စွာဘုရားသင်္ကန်းပြီးစီအောင်ဆောင်ရွက်ကြအဲ့ဒီအချိန်မှာမဟာနာမဆိုတဲ့တာကိဝေမင်းကြီးကယဟန်တော်များစွာဟာစုပေါင်းပြီးတော့မြတ်စွာဘုရားသင်္ကန်းကိုချုပ်နေကြတယ်သင်္ကန်းပြီးတာနဲ့တပြိုင်နက်မြတ်စွာဘုရားသခင်ကိုရောမြတ်ဒီခရီးဒေသစာရီကြွချလိုက်မယ်3 လလွန်မြောက်တဲ့အခါသင်္ကန်းချုပ်ပြီးတာနဲ့တပြိုင်နက်မြတ်စွာဘုရားသခင်ကိုရောမြတ်ထိုသင်္ကန်းကိုဝိယုံ3 ဆောင်တို့ခရီးဒေသစာရီကြွချလိုက်တယ်ဆိုတဲ့ဒီသတင်းကိုရမဟာနာမသာဂိမင်းကြီးဟာလည်းနေမကောင်းထိုင်မသာဖြစ်လို့ဘုရားမြတ်စွာဘုရားမရောက်တာကြာပြီနေကောင်းချမ်းသာလာတဲ့အခါမှာမြတ်စွာဘုရားသခင်ကိုရောမြတ်ကလည်းသင်္ကန်းချုပ်ပြီးတာနဲ့ခရီးထွက်တော့မယ်ဆိုတော့မဟာနာမသာဂိမင်းကြီးဒီမြတ်စွာဘုရားထံရောက်ရှိပြီးတော့လာလာပြီးတော့မြတ်စွာဘုရားသခင်ကိုရောမြတ်အယုဒိလုံးမြတ်တို့ရှိခိုးပြီးတော့လျှောက်ထားတယ်တုဓမ္မေတံဗန္တိဘဂဝါတံဘဟုလာကိရဘိက္ခုဘဂဝတောစေဝရကမံကရွန်တိနေဋ္ဌိတာစေဝရောဘဂဝါဒေမာတံဣစေယနသာရိကံသရိတတိတိဗန္တိရှိဘုန်းတော်သခင်ရှင်တော်မြတ်ဖရာသံဃာလာမြတ်ပြလာကုန်သောဘိက္ခုယဟန်တော်တို့သည်ဘဂဝေတော်မြတ်စွာဘုရားသခင်ကိုရောမြတ်ကြီးစိဝရကမ္မံသင်္ကန်းချုပ်ခြင်းအမှုကိုကရွန်တိကိရပြုလုပ်၍နေကြပါတဲ့ဘဂဝါမြတ်စွာဘုရားသည်နေတိတစိဝရောသင်္ကန်းချုပ်ပြီးသည်ရှိသောဒေမာသစ္စေန3 လလွန်သောအခါကာလ၌စာရိကံဒေသစာရိကြွချီခြင်းကိုစရိတ္တိတိကြွချီလက်တံဟူ၍
မေမယတပိတော်သည်သုတံသတင်းစကားကိုကြားနာအပ်ပါပေတော်၏မြတ်စွာဘုရားအိုရှင်တော်မြတ်ဖရာရှင်တော်မြတ်ဖရာသင်္ကန်းချုပ်ပြီးလို့ရှိရင်သုံးလကြာတဲ့အခါမှာသင်္ကန်းချုပ်လို့ပြီးသွားတဲ့နောက်ခရီးဒေသစာကြီးထွက်မယ်လို့တပိတော်သတင်းကြားရပါတယ်ကေနနုခောဗန္တိဝိဟာရေနကေနနုခောဗန္တိဝိဟာရေနတေသံနောဗန္တိဘဂဝါနာနာဝိဟာရေနဝေရတံကေနသဝိဟာရေနဝိဟာတဗံဗန္တိရှိဘုန်းတော်တကယ်ရှင်တော်မြတ်ဖရာနာနာဝိဟာရေအမျိုးမျိုးသောနေထိုင်ခြင်းတို့ဖြင့်ဝေရတံနေထိုင်၍နေကြရပါကုန်သောဒေသနောထုတတိတော်တို့အားကေနဝိဟာရေနဘကဲ့သို့သောနေထိုင်ခြင်းဖြင့်ဝိဟာတဗံနေထိုင်ခြင်းငါသင်လျောသည်အတ္တဖြစ်ရပါသည်ဣတိလိုမဟာနမောမဟာနာမအမိရတဲ့တာဂိဝေမင်းကြီးသည်ဧတံဝေသနံဤကဲ့သို့သောအမိပု္ပ္ပာစကားကိုအဝေါစာကောင်းစွာမဲ့သိတယောက်ကြားခဲ့ပါပေတည်းအရှင်ဘုရားတဲ့အရှင်ဘုရားခရီးထွက်တော်မယ်လို့တပည့်တော်များသတင်းကြားပါတယ်အဲ့တော့တပည့်တော်တို့လူဘဝမှာနေချရတဲ့ပုဂ္ဂိုလ်တွေဟာနေပုံနေနည်းအမျိုးမျိုးသောနေထိုင်နည်းဖြင့်နေထိုင်နေကြပါတယ်ဘယ်လိုနေခြင်းမျိုးနဲ့နေမှအကျိုးရှိမလဲဆိုတဲ့မေးခွန်းလေးကိုမေးလိုက်တာမဟာနာမဆိုတာတာဂိဝေမင်းတွေထဲမှာထင်ရှားတဲ့မင်းတစ်ပါးပဲပဋိမုဒ္ဒရာမြတ်စွာဘုရားသခင်ကိုရောမြတ်လက်ထက်တော်ခါကာလတော့ဥပဒကဒါယကတယောက်ဒီမြတ်စွာဘုရားသခင်ကိုရောမြတ်အမှုရှိတဲ့ယဟန်တန်ဃာတို့အားအလွန်မမြတ်လှတဲ့အရသာရှိတဲ့ဘောဇဉ်အာဟာရများကိုဆက်ကလူတန်းတာမြတ်စွာဘုရားသခင်ကိုရောမြတ်ကထိုဥပဒကအားပန္တိတဒါယကဣတရက်ဘွယ်သူဖြစ်ချီးကျူးမြောက်စားခဲ့တာကိုအားကြပြီးတော့တပည့်တော်လည်းတောင်ပွင့်တော်မူမဲ့မြတ်စွာဘုရားရဲ့ထံမှာဒီလိုဂုဏ်ပြုခံရတဲ့ပုဂ္ဂိုလ်မျိုးဖြစ်ပြရစေပါလွန်ခဲ့တဲ့ခဘာတသိန်းလုံးကပဋိဗုဒ္ဓရာမြတ်စွာဘုရားထံမှာစုပန်ခဲ့တဲ့ပုဂ္ဂိုလ်ဘောရမြတ်စွာဘုရားပွင့်တော်မူလာတဲ့အခါမှာဘုရားရဲ့ညီတော်ဝမ်းကွဲနောင်တော်ဝမ်းကွဲဘာတွေတော်ရဲ့သားဖြစ်လာပြီးတဲ့နောက်မြတ်စွာဘုရားသခင်ကိုရောမြတ်သည်ရှစ်ဝါမြောက်မှာဝေရင်ဇာတိမှာဝါကတ်အဲ့ဒါလိုဝေရင်ဇာတိမှာဝါကတ်တဲ့အချိန်မှာမန္တသားကြီးရဲ့နှောက်ရှက်မှုကြောင့်ဝေရင်ဇာပုံသားကြီးကမေးလျော့ဝေရင်ဇာပြည်ကြီးကလည်းအစာရည်စာခေါင်းပါပြီးတော့ငတ်မွတ်နေတဲ့အချိန်ဖြစ်လို့မြတ်စွာဘုရားသခင်ကိုရောမြတ်တန်ဃာတော်အရှင်မြတ်တွေနဲ့အတူတကွဆွမ်းခံလို့မရဘူးဒကာဒကာမပေါင်းတော်ကောင်းတို့ကဆွမ်းမလောင်းနိုင်ကြဘူးအဲ့တော့ဟိုဥတ္တရပဋ္ဌာဆိုတဲ့မြောက်ပိုင်းနယ်ကနေပြီးတော့မြင်းလာရောင်းတဲ့ပုဂ္ဂိုလ်တွေမြင်းကုန်တဲ့900တို့ကဝေရင်စာပြည်နားမှာစခန်းချပြီးတော့မြင်းစာခြုံတွေအလုံးလောက်ပါလာယဟန်တန်ဃာတွေကဝေရင်စာမျိုးတဲ့ဆွမ်းခံမရတဲ့အခါကျတော့အဲ့ဒီမြင်းကုန်တယ်တွေထံသွားပြီးတော့ဆွမ်းရတော့မြင်းစာခြုံတွေကိုတနေ့လင်တစ်ပါးနှစ်ကွမ်းစားကြမြင်းတွေကိုအစာနဲ့နဲ့လျှော့ကျွေးပြီးတော့ယဟန်တန်ဃာတော်များကိုလောင်းကြတယ်တဲ့အဲ့တော့မြတ်စွာဘုရားသခင်ကိုရောမြတ်လည်းအဲ့ဒီတော့မြင်းစာခြုံအုံးပေးရနော်ထိုမြင်းစာခြုံမြင်းတွေကျွေးဖို့ဆိုပြီးတော့ဂုံတယ်တွေကအဲ့ဒီကနေခွဲပြီးတော့ပြုတယ်ယဟန်တန်ဃာများမြင်းစာခြုံကိုယူလာပြီးတော့ဝေရင်စာနလေရုပုစီမန္တအနိမှာရှိတဲ့ကျောင်းတိုက်ထဲရောက်တဲ့အခါကျတော့ထိုမြင်းစာခြုံတွေကိုစုံထဲမှာထည့်ထောင်းပြီးတော့ဖြစ်တယ်လို့ဖုံးပေးသုံးဆောင်ရတယ်မြတ်စွာဘုရားသခင်ကိုရောမြတ်အတွက်တော့ရှင်အာနန္ဒာကပြားရည်နဲ့အချိုးနဲ့ရောဆက်ပြီးတော့ထိုမြင်းစာခြုံများကိုကြိတ်ပြီးတော့ကောင်းကောင်းမွန်မွန်ဆက်ခဲ့
တဝါတွင်လုံးဖရာမှုရှိတဲ့ယဟန်တန်ဃာတွေဟာထိုမြင်းစာခြုံနဲ့ပဲတဝါတွင်လုံးဆွမ်းဖုံးပြီးတော့အချိန်ကုန်ဆုံးခဲ့ကြရပါတယ်ဝါလကျွတ်တဲ့အခါကျတော့သစ္စာဘုရားသခင်ကိုရောမြတ်ကြီးဝေဒင်္သာပုံသားကြီးကိုနှုတ်ဆက်စကားမိန့်ကြားလို့တရားတော်မှာဟောပြီးတဲ့အခါမှာခရီးဒေသစာတွေဆွဲပြီးတော့နောက်ဆုံးဟောမြင်တော်မူရာဒေသဖြစ်တဲ့တက္ကတိုင်ကတိလို့ပြည်ကိုရောက်အဲ့လိုရောက်လာတဲ့အခါကျတော့မဟာနာမတာကြီးဝင်ကြီးကစဉ်းစားတယ်ဩဝါတွင်းကာလဘုရားမှုရှိတဲ့တန်ဃာတော်တွေဟာမြင်းစာဂျုံနေကြီးဖုံးပေးရတာဆိုတော့အာဟာရထမပြည့်ဝရှာကြဘူးအစာအာဟာရချိုးတက်လာခဲ့ကြတယ်အဲ့ဒီအာဟာရထမပြည့်ဝသည့်အတွက်ကြောင့်ယဟန်တန်ဃာတော်များချမ်းသာရေးသိပြီးတော့မပြည့်စုံကြဘူးအမတန်မွန်မြတ်တဲ့အာဟာရတွေနဲ့ထိုယဟန်တော်တွေရဲ့ခန္ဓာကိုယ်ထဲမှာအဆီဩဇာဗိုက်တာမင်ဓာတ်တွေပေါ့လေခုခေတ်လိုပြောလို့နော်အင်အားဖြစ်စေတတ်တဲ့အဆီအစိတ်အလွန်ကောင်းတဲ့အရသာရှိတဲ့စီဥထောပတ်ဆိုတာမျိုးတွေကိုငါဆက်ကလှူဒန်းရလို့ရှိရင်ယဟန်တန်ဃာရဲ့ခန္ဓာကိုယ်ထဲမှာဩဇာဓာတ်တွေကြီးပြီးတော့ပြန်လေလန်းဆန်းပြီးချမ်းသာရေးကောင်းလာမှာပဲစိတ်ကူးရပြီးမြတ်စွာဘုရားသခင်ကိုရောမြတ်မှုရှိတဲ့တန်ဃာတော်ရှင်မြတ်တွေအမတန်မွန်မြတ်လာတဲ့အရသာရှိတဲ့စံခဲဝဲဘောဇဉ်ပဏိတဘောဇဉ်လို့ခေါ်တယ်စီဥထောပတ်တွေနဲ့မွမ်းမံထားတဲ့အစာအာဟာရကိုလေးလပတ်လုံးဖုံးပေးဖို့ရာမဟာနာမတာဂိဝေမင်းကြီးကဖြစ်ပါတယ်တဲ့လေးလကပ်ပြီးတဲ့နောက်ကျတော့ကပ်လို့အားမရသေးဘူးလှူလို့အားမရသေးဘူးနောက်ထပ်လေးလဖွင့်ပေးတော်မူပါမြတ်စွာဘုရားဆိုပြီးနောက်ထပ်တစ်ခါလေးလထပ်ပင်တန်ဃာတော်ရှင်များဟာလည်းပဲအာဟာရချိုးတဲ့နေကြတော့မဟာနာမတာဂိဝေမင်းကြီးစက္ကတဲ့စီဥထောပတ်နဲ့မွမ်းမံထားတဲ့အစာအာဟာရအရသာရှိတဲ့အစာအာဟာရဘုံမေသုံးဆောင်လို့အာရင်ကြည့်နောက်ထပ်လေးလထပ်ပင်တော့မြတ်စွာဘုရားရှင်ကိုရောမြတ်ကခွင့်ပြုအခါလေးလပြသွားတဲ့အခါလေးလကြာသွားတဲ့အခါမှာနောက်ထပ်လေးလထပ်ပြီးကပ်ပြရစေပါအောင်အာလုံးတစ်နှစ်ထိသုံးငါတည်ပြီးတော့မြတ်စွာဘုရားထံခွင့်တောင်းပြီးတော့မဟာနာမတာဂိဝေမင်းကြီးကယဟန်တော်များအားအစာအာဟာရတတ်ဖြည့်ဝအောင်မွန်မြတ်လာတဲ့ဆွမ်းခဲပဲဘောဇဉ်ချွေချင်းရတာခြားပြားတို့ဆက်ကပ်ခဲ့ပါလေတဲ့အဲဒီဆက်ကပ်မှုကိုအကြောင်းပြုပြီးတော့မြတ်စွာဘုရားသခင်ကိုရောမြတ်ကဧတရေကံဘိက္ခဝေမမသာဝကာနံဥပါဒကာနံဗန္တိတတယေကာနံယတိတံမဟာနာမောတကောဘိက္ခဝေจิตာယံတို့မမငါဘုရားဤသာဝကနံတတိသာဝကဖြစ်ကြကုန်သောဗန္တိတတယေကာနံမွန်မြတ်သောအရာသာရှိတဲ့အစာအာဟာရကိုပေးလူတတ်ကြကုန်သောဥပါဒကနံယရဏသုံးရမျက်စိကတဲ့ဥပါဒကဒါယကာတို့တွင်ယတိတံမဟာနာမောတကောအရှင်မဟာနာမမြည်ရတဲ့တာဂိဝေမင်းကြီးသည်အတ္တိစင်စစ်မသွေရှိပါပေဧတံဧသောဤမဟာနာမမြည်ရတဲ့တာဂိဝေမင်းကြီးသည်အကံအကောမြတ်ဆုံးအသာဆုံးဖြစ်ပါပေတော့ဤဣတိတဘဂဝါရှိခိုးတော်သခင်ရှင်တော်မြတ်ဖရာသည်အဝေါစာကောင်းစွာမဲ့သွေဟောကြားတော်မူခဲ့ပါပေတည်းအလွန်မြတ်တဲ့မွန်မြတ်တဲ့အရသာရှိတဲ့အစာအာဟာရကိုလှူတဲ့နေရာမှာစံထားရတဲ့ပုဂ္ဂိုလ်ထူးချွန်သောပုဂ္ဂိုလ်ဆိုပြီးတော့ဧတရက်ွယ်လို့ချီးကျူးခံရတဲ့မဟာနာမတန်ရှင်မင်းတစ်ဖက်ကကြည့်မယ်ဆိုရင်အဲ့ဒီမဟာနာမဆိုတဲ့တာဂိဝေမင်းဟာဘုန်းကြီးတို့တရားနာပရိသတ်တွေမှတ်မိကြပါလေအသေးနဲ့ထိသောတလမင်းကြီးကမြတ်စွာဘုရားနဲ့ဆွေမျိုးတော်ချင်းတို့တာဂိဝေမင်းသမီးတယောက်ကိုတောင်းတဲ့အခါမဟာနာမတာဂိဝေမင်းကြီးရဲ့သမီးတော်ဝါသဘခတ္တိယဝါသဘခတ္တိယဆိုတဲ့မင်းသမီးကို
ပသိန္ဒရီကောသလမင်းကြီးထံဆက်လိုက်အဲ့ဒီဝါသဗခတ္တိယာရဲ့အမေကတော့မင်းမျိုးတွေကမဟုတ်ဘူးတဲ့ကျွန်မမျိုးကျွန်မျိုးတွေကနာခမုံတာလို့ခေါ်တဲ့ကျွန်မကမွေးထားဖခင်ကတော့မဟာနာမင်းကြီးပေါ့အဖေဘက်ကအမျိုးမြတ်ပေမဲ့လို့အမေဘက်ကအမျိုးယုတ်တာဂဝေမင်းကြီးရဲ့မာမာနကသူတို့အမျိုးသူများနဲ့မဆက်ဆက်ချင်သည့်အတွက်ကြောင့်ထိုနာခမုံတာရဲ့သမီးဖြစ်တဲ့ဝါသဗခတ္တိယာကိုတာဂဝေမင်းသမီးအစစ်ရောင်ဆောင်ပြီးတော့ကောသလမင်းကြီးကိုပေးလိုက်အဲ့ဒီဝါသဗခတ္တိယာကနေပြီးတော့သားတော်လေးတစ်ပါးထွန်းကားတဲ့အခါကျတော့ဝိတ္တတိပလို့ခေါ်အဲ့ဒီဝိတ္တတိပအရွယ်ရောက်လာပြီးတဲ့အခါကျတော့ပသိန္ဒရီကောသလမင်းကြီးကစစ်သူကြီးရာတူစစ်ဗိုလ်ချုပ်ကြီးရာတူပေးထားနောက်ဆုံးကောသလမင်းကြီးကအသက်80အရွယ်ရောက်တဲ့အခါကျတော့ဒီကကာရယနလို့ဆိုတဲ့အဲ့ဒီအချိန်မှာဗန္ဓုလာဆိုတဲ့စစ်သူကြီးရဲ့တူဒီကကာရယနဆိုတာကစစ်သူကြီးရာတူရပြီဝိတ္တုပကတော့အိမ်ရှိမင်းသားအရာမှာရှိဒီကကာရယနကပသိန္ဒရီကောသလမင်းကြီးပေါ်မှာသူ့ရဲ့ဦးလေးအရင်ဖြစ်တဲ့ဗန္ဓုလစစ်သူကြီးကိုအကြောင်းရှာပြီးတတ်ပြရခေါင်းလားဆိုပြီးတော့ရန်ညှို့ဖွဲ့ပြီးတော့ထိုအချိန်မှာမြတ်စွာဘုရားသခင်ကိုရောမြတ်နဲ့ပသိန္ဒရီကောသလမင်းကြီးတို့မေထာတုပဆိုတဲ့တာဂိဝင်မင်းတွေရဲ့ဏိခုံးရွာလေးတဲ့အကြောင်းတစ်ကြောင်းမှာစကားပြောပြီးတော့နေတဲ့အချိန်စစ်တပ်ကြီးကိုပြန်ခောက်သွားပြီးဝိတ္တုပကိုမင်းမြောက်လိုက်တယ်အဲ့လိုဝိတ္တုပကမင်းဖြစ်သွားတဲ့အခါကျတော့တစ်ချိန်တုန်းကကပိလဝုကိုသွားလဲတဲ့အခါမှာတာဂိဝင်မင်းတွေရဲ့ပြုမှုမှုကိုအမတန်မှစိတ်ဆိုးပြီးတော့အဲ့ဒီချိန်ကရန်ညှိုးထားခဲ့တာဒီခါမှာသွားကလေးစားချစ်တာဂိဝင်မင်းတွေအားလုံးဝိတ္တုပကသွားရောက်ပြီးတော့တပ်ဖြတ်တယ်အဲ့ဒီတပ်ဖြတ်တဲ့အချိန်မှာတာဂိဝင်မှန်သမျှတယောက်မှမချန်တဲ့ကလေးတွေရောဘာတွေရောအကုန်လုံးဓာတ်နဲ့ခုတ်တတ်ပြီးတော့တာဂိဝင်မင်းတွေကအမျိုးတုံးသွားလောက်အောင်ဝိတ္တုပဘေးရန်နဲ့ဒုက္ခခံလိုက်ကြရတယ်သို့တော်လည်းပဲသူ့ရဲ့ဘိုးတော်တော်တဲ့မဟာနာမတာဂိဝင်မင်းကြီးကိုတော့အန္တရာယ်မပြုစေနဲ့မဟာနာမတာဂိဝင်မင်းကြီးနားမှာနေတဲ့တခြားတာဂိဝင်မင်းသားတွေကိုလည်းပဲမတတ်ရဘူးလို့အမိန့်ထုတ်ထားသည့်အတွက်ကြောင့်မဟာနာမတာဂိဝင်မင်းနဲ့အတူတကွရှိနေတဲ့တာဂိဝင်တွေသာလွတ်ပြီးကျန်တဲ့ပုဂ္ဂိုလ်တွေအကုန်လုံးသေသွားကြတာဂိဝင်တွေမျိုးတုံးအောင်လုပ်ပြီးတဲ့အခါမဟာနာမလို့ဆိုတဲ့သူ့ရဲ့ဘိုးတော်တာဂိဝင်မင်းကြီးကိုဖမ်းပြီးတော့ခေါ်လာတယ်ခေါ်လာတော့အဲ့ဒီတာဂိဝင်နေဆိုတာတက်ကြရေဆိုတာဒီကနေ့အထိအောင်ဇာတိမန်ကအလွန်ပြင်းထန်ကြဒီကနေ့ဒီဘောနိုင်ငံမှာစက္ကယဆိုတဲ့အမျိုးတွေရှိနေသေးတယ်နော်ပုံနှိပ်တိုက်တွေဘာတွေမှာစက္ကယ press တို့ဘာတို့အဲ့လိုရေးထားတာတက်ကြလူမျိုးဆိုတာဒီကနေ့ပဲရှိသူတို့ကတိတိတတ်တတ်နေတယ်နေဝါရီလူမျိုးတွေကတက်ကြလူမျိုးတွေအဲ့ဒီမှာမဟာနာမတို့တာဂိဝင်မင်းတွေဟာအမတန်မာမာနရှိသည့်အတွက်ကြောင့်ဝိတ္တုပနဲ့တော့သူ့ရဲ့မြည်တော်ပေမဲ့ဝိတ္တုပနဲ့သူပွဲတော်မတီးခြင်းဘူးတဲ့ဘာဖြစ်လို့လဲဆိုဝိတ္တုပရဲ့အမေကမျိုးရိုးမစစ်ဘူးကျွန်မမျိုးရိုးတွေကဒါကြောင့်မလို့အကယ်၍ငါသူနဲ့တူပွဲတော်မတီးရင်လည်းငါတတ်မှာပဲလို့ဆိုပြီးမဟာနာမတာဂိဝင်မင်းကြီးကလမ်းမှာပွဲတော်တည်ဖို့ခေါ်တဲ့အခါခန္ဓာကိုယ်ကညှဉ်းနှွမ်းနေလို့ရေချိုးပြရစေအောင်ဆိုပြီးအနိနာမှာရှိတဲ့ရေအိုင်ကိုသွားရေချိုးရင်းကနေပြီးတော့ကဲဒီလိုစံသိမ့်တဲ့ပုဂ္ဂိုလ်နဲ့တူတူထမင်းစားတာနဲ့သေရမပဲကောင်းပါသေးတယ်လို့ဆိုပြီးတော့သူ့စတုံးကိုပဲခြေမချာညှပ်ပြီးတော့ရေထဲမှာငုတ်ပြီးနေလိုက်တယ်အဲ့လိုငုတ်ပြီးနေလိုက်တဲ့အချိန်မှာ
ဟိုးနဂါးပြေကနဂါးမင်းကြီးကသိတော့မဟာနာမတာဂဝေမင်းကြီးကိုနဂါးပြေခေါ်သွားတယ်နဂါးပြေမှာ12နှစ်ကြာနေမဟာနာမတာဂဝေမင်းကြီးရေချိုးနေတာကြာလိုက်တာမလာဘူးနဲ့လိုက်ပြီးတော့ရှာလို့မတွေ့တော့ရှာလို့မတွေ့တဲ့အခါမိဒုတ်တွေနဲ့တူတွေချားတဲ့လိုက်ရှာတော့လည်းမတွေ့တဲ့အခါကျတော့အေးဖက်ပြေးသွားပြီနဲ့တူတယ်လို့ဆိုပြီးတော့ဝိတတုကလက်လျှော့ဝိတတုကလက်လျှော့သွားအေးအဲ့ဒါကလို့နောက်ပိုင်းမှာမြတ်စွာဘုရားသခင်ကိုရောမြတ်သက်တော်80အရွယ်ရှိတဲ့အချိန်မှာတာဂဝေမင်းကြီးတက်ခံရပြီးတော့မဟာနာမတာဂဝေမင်းကြီးဟာလည်းပဲနဂါးပြေမှာ12နှစ်ကြာနေသွားတယ်လို့ဇာလန်းကအဲ့ဒီမှာဆုံးထားတယ်နော်အဲ့ဒီမဟာနာမတာဂဝေမင်းကြီးဟာမြတ်စွာဘုရားသခင်ကိုရောမြတ်နဲ့တွေ့တဲ့အချိန်မှာဟောဒီမေကုံလေးကိုမေးတာဒေသနောဗန္တိဘဂဝါဒေသနောနာနာဝိဟာရေဝိရတံကေနတဝိဟာရေနဝိဟာတပံဗန္တိရှိဘုဒ္ဓသခင်ရှင်တော်မြတ်ဖရာနာနာဝိဟာရေအမျိုးမျိုးသောနေထိုင်ခြင်းတို့ဖြင့်ဝိရတံနေထိုင်ကြရပါကုန်သောဒေသနောထိုတတိတော်တို့အားကေနဝိဟာရေနပဲနေထိုင်ခြင်းမျိုးဖြင့်ဝိဟာမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကချင်းကပ်ပြီးတော့နေထိုင်မှုအမျိုးမျိုးနဲ့နေတဲ့တပည့်တော်တို့ဟာဘယ်လိုနေထိုင်ခြင်းမျိုးဖြင့်နေထိုင်ရင်ကောင်းပါမလဲမြတ်စွာဘုရားအဲ့လိုလျှောက်ထားတဲ့အခါကျတော့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကသာဓုသာဓုမာနာမဣတံခောမာနာမတောပကံပတိရူပံကုလဗုဒ္ဓနာယန္တရဂတံဥပသင်္ကမေတဝပုစ္ဆေယတဧသနောဗန္တိနာနာဝိဟာရေဝိဝရတံကေနတဝိဟာရေနဝိဟာတဗံမဟာနာမသာဓုကောင်းလာပြီစွာကောင်းလာပြီစွာဒီမေကုံကိုမေးတာမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကသိကျေနပ်တယ်ဒါကြောင့်မလို့သာဓုခေါ်တော်မူတယ်တပည့်တော်တို့ဘယ်လိုနေရမလဲမြတ်စွာဘုရားသခင်ကိုယ်တော်မြတ်နေထိုင်ခြင်းအမျိုးမျိုးနဲ့နေကြတဲ့တပည့်တော်တို့ဟာဘယ်လိုနေရပါမလဲလို့ဘယ်လိုမေးတဲ့မေကုံနဲ့ပတ်သက်ပြီးတဲ့ကာလမဟာနာမဥမာနန္တာဓုကောင်းပါပြီသွားကောင်းပြီသွားကုလဗုဒ္ဓနာအမျိုးကောင်းသာဖြစ်ကုန်သောသေတံဒုမာကံထိုသင်တို့အားဗန္တိရှိဘုဒ္ဓသခင်ရှင်တော်မြတ်ဖရာနာနာဝိဟာရေအမျိုးမျိုးသောနေထိုင်ခြင်းတို့ဖြင့်ဝိဟရတံနေထိုင်၍နေကြရပါကုန်သောသေတံတို့ထိုတပည့်တော်တို့အားကေနဝိဟာရေနာပဲနေထိုင်ခြင်းဖြင့်ဝိဟာတဗံနေထိုင်ခြင်းသည်အတ္တဖြစ်ရပါသတည်းဣတိသို့ဘဂဝန္တမြတ်စွာဘုရားသခင်ကိုရောမြတ်ကိုဥပသင်္ကမိတ်တော်ချင်းက၍ယံပုစ္ဆေယာထအရှင်မေးမြန်းကြရကုန်ရ၏ဧတံဤကဲ့သို့မေးမြန်းခြင်းသည်ကုလဗုဒ္ဓနာမျိုးကောင်းသာဖြစ်ကုန်သောတုမကံသင်တို့အားပတိရူပံသင်တင်လျောက်ပါကောင်းများလာပါပေတော့၏ဣတိတဘဂဝါရှင်ကုန်းတော်သခင်ရှင်တော်မြတ်ဖရာသည်အဝေါစာကောင်းစွာမသိဟောကြားတော်မူခဲ့ပါပေတည်းအမျိုးကောင်းသားတွေဖြစ်ပြီးတော့ဒီလိုမေးခွန်းမေးတာဟာအလွန်တရာမှစီလျော်တယ်ဘုန်းကြီးတို့တရားချက်ခင်သူတော်စင်ပြိဿပေါင်းလို့လည်းပဲမိမိတို့ကိုယ်ဝယ်စိတ်ကတ်တဲ့ဆရာတော်ကြီးတွေသူကြောင်းတဲ့အခါကျတော့ရှင်ဘုရားတပည့်တော်တို့ဘယ်လိုနေရမလဲဗျာကုသိုလ်ရအောင်ဘယ်လိုနေရမမေးသင့်ဘူးလားမေးသင့်တယ်နော်မဟာနာမတာဂဝေမင်းကြီးကမြတ်စွာဘုရားသခင်ကိုရောမြတ်နဲ့တွေ့တဲ့အခါတပည့်တော်တို့လောကမှာနေကြတာဗျာတဲ့အမျိုးမျိုးနဲ့ကဲဒီကနေ့ဘယ်လိုနေကြလဲဈေးရောင်းဝယ်လုပ်တဲ့ဒီပါလဲဟုတ်လားရောင်းရေးဝယ်ရေးကိစ္စတွေနဲ့နေကြတာဟုတ်လားအခြားလုပ်ငန်းတွေလုပ်နေတဲ့ပုဂ္ဂိုလ်တွေကလည်းမိမိလုပ်ငန်းအားလျော်စွာ
ဘာတွေနဲ့အချိန်ကုန်နေတယ်လဲလို့စဉ်းစားကြည့်တနေ့ကုန်ဘယ်လိုနေကြလဲဘဝရဲ့နေနည်းထိုင်နည်းမှာတို့တနေ့ကုန်ဘာတွေနဲ့အချိန်ကုန်တယ်လဲဘယ်လိုနေမှတို့တန်တရားဥက္ကလွတ်ပြီးကောင်းကျိုးချမ်းသာတွေရနိုင်ပါလဲဆိုတဲ့လေခွန်မျိုးလောကမှာလူတွေဟာနေပုံထိုင်ပြီးအမျိုးမျိုးနဲ့နေကြတယ်အရက်ဒေသတိုက်တဲ့လူကလည်းအရက်ကလေးတများများနဲ့မနေဘူးလားတဏှာငါပြောင်းလို့တဲ့ပုဂ္ဂိုလ်တွေကလည်းပဲရေထဲမှာအချိန်ကုန်ငါးဖမ်းလို့အချိန်ကုန်ပြီးတော့မနေကြဘူးလားဟုတ်မုတ်ဆိုးတွေကြတော့လည်းတောထဲမှာလဲပြီးတော့တိရစ္ဆာန်တွေလိုက်ချောင်းရောင်းတပ်ဖြတ်ဖမ်းဆီးဒါတွေနဲ့ပဲအချိန်ကုန်နေတာနော်လောကမှာလူတွေဟာနေပုံနေနည်းအမျိုးမျိုးနဲ့နေကြအဲ့ဒီလိုမျိုးမျိုးနဲ့နေတဲ့နေနည်းတွေထဲမှာဘယ်လိုနေနည်းကမှအကျိုးရှိတဲ့နေနည်းလဲဗျာလို့မြတ်စွာဘုရားသခင်ကိုရောမြတ်ကိုလျှောက်ထားတဲ့အခါမှာမြတ်စွာဘုရားသခင်ကိုရောမြတ်ကသာဓုခေါ်တော်မူတယ်တတောခောမဟာနာမအာရဒကောဟောတိနောအတ္တတောမဟာနာမဥမာနံတတောတရားတရားရှိတဲ့ပုဂ္ဂိုလ်သည်အာရဒကောလုံငန်းကိစ္စကိုပြီးစေနိုင်သည်ဟောတိစစ်စစ်မသေးဖြစ်ပါပေတော့၏အတ္တတောယုံကြည်ခြင်းလို့ဆိုတဲ့တရားတရားမရှိတဲ့ပုဂ္ဂိုလ်သည်အာရဒကောကိစ္စအောင်မြင်အောင်ပြီးစေနိုင်သည်နာဟောတိမဖြစ်ပါပေအေးဘယ်လိုနေရမလဲလို့ဆိုတော့မြတ်စွာဘုရားကတရားတရားရှိတဲ့လူမှမှန်မှန်ကန်ကန်အကျိုးကိုဖြစ်ပေါ်စေနိုင်တယ်။ကောင်းကျိုးချမ်းသာတွေကိုတရားတရားရှိတဲ့လူကသာဖြစ်စေနိုင်တယ်တရားတရားမရှိတဲ့လူကမဖြစ်စေနိုင်ဘူး။ကံကံဤအကျိုးယုံကြည်ခြင်းလို့ဆိုတဲ့သတ္တတရား။အဲ့ဒီသတ္တတရားနဲ့ရှိမှအောင်မြင်နိုင်တယ်။အာရဒဝိရိယောအာရဒကောဟောတိနောကုတိတောအာရဒဝိရိယောအတ္တဝတ္တဝိရိယရှိတဲ့ပုဂ္ဂိုလ်သည်အာရဒကိုအကျိုးစီးပွားကိုဖြစ်တွန်းစေတတ်သည်ဟောတိဖြစ်ကုတိတော်ပြည့်ရတဲ့ပုဂ္ဂိုလ်သည်နောအာရဒကိုအကျိုးစီးပွားကိုမဖြစ်တွန်းစေတတ်သည်ဟောတိစစ်စစ်မဲ့တွင်ဖြစ်ပါပေတော့၏လုံလဝိရိယရှိတဲ့ပုဂ္ဂိုလ်ကကောင်းကျိုးချမ်းသာတွေကိုဖြစ်တွန်းစေတယ်ပြင်းကြီးနေတဲ့ပုဂ္ဂိုလ်လုံလဝိရိယကျင်းမဲ့တဲ့ပုဂ္ဂိုလ်သည်ကောင်းကျိုးချမ်းသာတွေကိုမဖြစ်စေနိုင်ဘူးဒါကြောင့်မို့လို့ဝိရိယလည်းရှိရမယ်ဥပတိတတတိအာရရေကောဟောတိနောမုဋ္ဌတတိဥပတိတတတိကဲ့ရဲ့ထင်နေသောတတိရှိတဲ့ပုဂ္ဂိုလ်သည်အာရရေကောကောင်းကျိုးချမ်းသာတို့ကိုဖြစ်စေတတ်သည်ဟောဒီစင်စစ်မသိဖြစ်ပါပေတော့မုဋ္ဌတတိမေ့ပြောက်နေတဲ့တတိရှိတဲ့ပုဂ္ဂိုလ်ကအာရရေကောကောင်းကျိုးချမ်းသာကိုဖြစ်စေတတ်သည်နောဟောဒီလည်းဖြစ်ပါအရာရာမှာတတိရှိရမယ်တတိတရားလည်းရှိရတတိဟာအမြဲကပ်ပြီးတော့ထင်းနေရမယ်မေးပြောင်းနေတဲ့တတိရှိတဲ့ပုဂ္ဂိုလ်မအောင်မြင်နိုင်ဘူးသမာဟိတောအာရရေကောဟောတိနောအာသမာဟိတောသမာဟိတောဒီကြည်မှုသမာဓိရှိတဲ့ပုဂ္ဂိုလ်သည်အာရရေကောကောင်းကျိုးချမ်းသာတို့ကိုပြီးစေတတ်သည်ဟောဒီစင်စစ်မသွေဖြစ်ပါပေတော့၏အသမာဟိတောသမာဓိကင်းမြဲတဲ့ပုဂ္ဂိုလ်ကအာရရေကောပြီးစေတတ်သည်နောဟောတိမဖြစ်ပါစိတ်ဓာတ်တည်ငြိမ်မှုရှိရစိတ်ဓာတ်တည်ငြိမ်တဲ့သမာဓိရှိမှသာလဲအောင်မြင်နိုင်တယ်သမာဓိမရှိရင်မအောင်မြင်နိုင်ဘူးပညာဝါအာရရေကောဟောတိနောတုပညောပညာဝါပညာရှိတဲ့ပုဂ္ဂိုလ်ဒီအာရရေကောကောင်းကျိုးချမ်းသာတို့ကိုပြီးစေတတ်သည်ဟောတိဖြစ်တို့ပညောပညာမရှိတဲ့ပုဂ္ဂိုလ်ဒီအာရရေကောကောင်းကျိုးချမ်းသာတို့ပြီးစေတတ်သည်နောဟောတိမဖြစ်ပါမြတ်စွာဘုရားသခင်ကိုရောမြတ်ကဘယ်လိုနေရမလဲလို့နေထိုင်နည်းအမျိုးမျိုးရှိတဲ့ထဲမှာဘယ်လိုနေရမလဲလို့ဆိုတော့အခြေခံတရား၅မျိုးကိုရှင်းဥစွာဟောပါတယ်အခြေခံတရား၅မျိုးကဘာလို့ဆိုလို့ရှင်တတ္တာရဲ့ဝိရိယရဲ့တတိရဲ့သမာဓိရဲ့ပညာရဲ့ဘယ်နှမျိုးပါလဲဒီအခြေခံတရား၅မျိုးရှိရတယ်အဲ့ဒီ၅မျိုးမှမရှိလို့ရှင်မှန်ကန်တဲ့နေနည်းအောင်မြင်ပြီးဖြစ်မှာမဟုတ်ဘူးဒါကြောင့်မလို့လူတိုင်းအခြေခံတရား၅မျိုးရှိရ။ဘာရှိရမလဲကံကံရဲ့ရုပ်ကိုယုံကြည်ခြင်းလို့ဆိုတဲ့တတ္ထာတရား။တ
တတ္တာလို့ဆိုတာကယုံကြည်တာလေးတဲ့တတ္တာမဟုတ်ဘူးကုသိုလ်ကောင်းမှုပေါ်မှာစိတ်ဝင်စားတာနဲ့တတ္တာပဲတတ္တာတရားဖြစ်နေလို့ရှိရင်စိတ်ဟာကြည်နူးနေတယ်အဲ့ဒီကြည်နူးနေတဲ့အချိန်မှာဆိုလို့ရှိရင်နိဝရဏတရားတွေဒီတဏ္ဍာမှာမရှိဘူးကာမဂုဏ်အာယုန်တွေကိုလိုလားတဲ့ကာမိသန္တာကာမဂုဏ်အာယုန်တွေကိုလိုလားတဲ့ကာမိသန္တာအာယုန်တွေပေါ်မှာရွှင်ရှားမုန်းတီးတဲ့ပြပါဒစိတ်သွမ်းအင်းလေးကြာဆင်းနေတဲ့ဖိနာမိတ်တာစိတ်တွေလေတွင်ပြီးတဲ့ကာလနောင်တပူပန်မှုရှိနေတဲ့ဥဒိစ္စပုဂ္ဂိုလ်စာဒီမိကျင့်ရမယ့်ကျင့်စဉ်ပေါ်မှာသံဃာတွေဝင်နေတဲ့ဝိသိကိစ္စဆိုတဲ့ဟောဒီနိဝရဏတရားတွေကျင့်တယ်တတ္တတရားရှိနေပြီဆိုလို့ရှိရင်အဲ့ဒီနိဝရဏတရားတွေဟာခင်းနေတာအဲ့ဒါကလို့တရားတရားရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်တရားတရားမှာအောင်မြင်ခြင်းရဲ့အကြောင်းတရားတစ်ခုပဲအရေးကြီးဆုံးတတ္တတရားပထမရှိရဘုန်းကြီးတို့မျိုးကောင်းသားမျိုးကောင်းသမီးတွေကံကံဤယုတ်အကျိုးကိုယုံကြည်တာလည်းပဲတတ္တတရားကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့စိတ်ဝင်စားနေတာလည်းပဲတတ္တတရားတတ္တတရားမိမိတဏ္ဍာမှာဖြစ်လာလို့ရှိရင်စိတ်အစဉ်ဟာကြည်လင်ပြီးတဲ့ကာလနေတယ်အဲ့ဒါကိုလို့စိတ်အစဉ်ကြည်လင်ပြီးတော့နေတဲ့တတ္တတရားရှိဖို့လိုတယ်တတ္တတရားရှိမှသာလျှင်မိမိဆောင်ရွက်တဲ့ကိစ္စတစ်ခုဟာအောင်မြင်နိုင်ပါလေနောက်တစ်ခုကဝီရိယဆိုတာဘုန်းကြီးတို့မျိုးကောင်းသားမျိုးကောင်းမှုတွေရောင်းရဝတ္တကိစ္စတွေလုပ်တဲ့အခါမှာလည်းဝီရိယရှိကြတာဘယ်ကိစ္စပဲလုပ်လို့ကာယကဝီရိယစေတသိက်ကဝီရိယဆိုဝီရိယရှိရဒီနေရာမှာဘုရားမြတ်စွာမိန့်ကြားလို့တဲ့ဝိရိယကတော့အကုသလနာဓမ္မနာပါဟနာယကုသလနာဓမ္မနာဥပတံပရာယကိုယ့်ရဲ့တဏ္ဍာမှာဖြစ်နေတဲ့မကောင်းကျိုးကိုပေးတတ်တဲ့အဆိုးတရားတွေကိုဖယ်ရှားဖို့လုံလဝိရိယရှိရမယ်။ကောင်းကျိုးချမ်းသာကိုဖြစ်ပွားစေတတ်တဲ့ကုသိုလ်တရားတွေမိမိတဏ္ဍာမှာဖြစ်ဖို့လုံလဝိရိယရှိရမယ်။အဲ့ဒီလုံလဝိရိယကိုဆိုလိုပါတယ်။လုံလဝိရိယရှိရမယ်။မကောင်းတဲ့အကျိုးကိုပေးတတ်တဲ့အကုသိုလ်တရားတွေမိမိတဏ္ဍာမှာမဖြစ်လာအောင်ဖြစ်လာလို့ရှင်လည်းဖယ်ရှားနိုင်အောင်မဖြစ်သေးတဲ့ကုသိုလ်တရားတွေမိမိတဏ္ဍာမှာဖြစ်ပေါ်လာအောင်ဖြစ်ပြီးတဲ့ကုသိုလ်တရားတွေကိုလည်းမိမိတဏ္ဍာမှာတိုးပွားလာအောင်ကြိုးစားမှုဆိုတဲ့လုံလဝိရိယမျိုးရှိရမယ်။လုံလဝိရိယမရှိရင်အောင်မြင်နိုင်မှာမအောင်မြင်နိုင်ဘူးဒါကြောင့်မို့လို့ဝိရိယဆိုတာလည်းအခြေခံတရားကောင်းတစ်ခုပဲဒါလည်းပဲတရားရှိခင်သူတော်ချင်းပြိဿတွေတဏ္ဍာမှာရှိရမယ်နောက်တစ်ခုကသတိတဲ့သတိဆိုတာဘုန်းကြီးတို့အဘိဓမ္မာတရားတော်ရသတိဆိုတာကုသိုလ်စိတ်နဲ့ရှင်အကုသိုလ်စိတ်နဲ့မရှင်ကောင်းတဲ့စိတ်တွေနဲ့ရှင်တယ်သောဗနာစိတ်တွေနဲ့ရှင်တယ်သတိဆိုတဲ့နေရာမှာကုသိုလ်ကောင်းမှုပြုဖို့ဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုတို့ကောင်းမှုတွေပြုဖို့အမှတ်ရနေတဲ့သတိမိမိခန္ဓာကိုယ်မှာတကယ်ဖြစ်ပြနေတဲ့တရားဓမ္မတွေနဲ့ပတ်သက်ပြီးတော့မှတ်ရနေတဲ့သတိမျိုးဟိုသတိပ္ပံတရားတော်မှာလာတဲ့အတိုင်းပေါ့ကာယေကာယ ानु ပတ္တိဝေရတိအာတာပိသမ္ပဇာနောသတိမဝိလေယလောကေဘိစ္ဆာနောမနတကာယ ानु ပတ္တနာဝေဒနာ ानु ပတ္တနာစိတ် ानु ပတ္တနာဓမ္မ ानु ပတ္တနာတဲ့အဲ့ဒီ ानु ပတ္တနာတွေနဲ့ရှင်တဲ့သတိမျိုးအဲ့ဒီတတိမျိုးရှိရမယ်တတိမရှိလို့ရှိရင်မအောင်မြင်နိုင်ဘူးနောက်တစ်ခုကသမာဓိဆိုတာစိတ်ကြည်ငြိမ်မှုပဲအစစ်မြင်သွားတဲ့အခါကျတော့ပထမဇာဒုတိယဇာတတိယဇာသုခဇာဆိုတဲ့ဇံ၅မျိုးဇံ၄မျိုးဇံ၅မျိုးပထမဇာဒုတိယဇာတတိယဇာသုခဇာပင်စမဲ့ဇာနိဝရဏတရားတွေလုံးဝကင်းကွာပြီးတော့
အာယုံပေါ်မှာစူးစိုက်ပြီးတော့ရှုနိုင်တဲ့ဇန်တရားအဲ့ဒီဇန်နဲ့ရှင်တဲ့သမာဓိတရားမျိုးလည်းပဲရှိရမယ်ဒါအစစ်အင်းဆုံးကိုပြောတယ်နောက်အခြေခံတရားတစ်ခုကပညာအဲ့ဒီပညာဆိုတာလည်းပဲအဖြစ်အပျက်တွေကိုသိနိုင်တဲ့ကိလေသာအဆိုင်ခွဲတွေကိုအောက်ဆွဲပြနိုင်တဲ့ထိုးထွင်းသိမြင်တဲ့အသိဉာဏ်မျိုးတဲ့အားလုံးမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကနေတိထိုင်ပြီးပြည့်စုံဖို့ရတဲ့ဟောဒီအခြေခံတရား၅မျိုးရှိရတယ်မဟာနာမဥမာနံပင်စတ္တု၅ပါးကုန်သောဣမေတုဓမ္မေတုဤတရားတို့၌ပဋိဋ္ဌာယစဉ္ညာခိုင်ခိုင်ကြည်ရှိကြည်၍သာ၆ပါးကုန်သောဓမ္မေတရားတို့ကိုဥတ္တရီတိုးထဲ၍ပါဝေရာတိပွားများလေလုံးတတိတော်ဘယ်လိုနေရမလဲလို့အဘယ်ကဲ့သို့သောနေခြင်းမျိုးဖြင့်နေရပါမလဲလို့မေးမြန်းတဲ့အခါမှာမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကသတ္တဝိရိယသတိသမာဓိပညာလို့ဆိုတဲ့အခြေခံတရား၅မျိုးပေါ်မှာခိုင်ခိုင်မာမာယက်တည်ပြီးတဲ့နောက်မှာဟောဒီတရား6မျိုးကိုတိုးတက်ပွားများစေပြီးတော့နေပါတဲ့ဒီမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကဣဒမဟာနာမအရိယသာဝကောတထာဂတံအနုတ္တရိတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာစရဏတပ္ပံသောသူကေတောလောကဝိတုအနုတ္တရောပုရိသဓမ္မတာရတိတထာဒေဝမနုဿာနံဗုဒ္ဓောဘဂဝါမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကနေနည်းထိုင်နည်းကိုဟောပါနော်အခြေခံတရား၅မျိုးနဲ့ပြည့်စုံပြီးတဲ့အခါမှာဟောဒီ6မျိုးကိုမိမိတဏ္ဍာမှာဖြစ်အောင်လုပ်ပါ6မျိုးကဘာလဲလို့ဆိုရင်တထာဂတံမြတ်စွာဘုရားကိုအနုတ္တရာဟိအောက်မေ့လိုက်ပါမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကိုဘယ်ပုံပဲနည်းအောက်မေ့ရမလဲလို့ဆိုရင်သောဘဂဝါထွေဆွေကုန်းတော်သခင်ရှင်တော်မြတ်ဖရာသည်ဣတိပိဣမိနာသကာရဏေနဒီကဲ့သို့ကိလေသာအာရောတို့ဖယ်ရှားတော်မူပြီးတဲ့အကြောင်းကြောင့်လည်းပဲအရဟံအရဟမြည်တော်မူပါ၏မြတ်စွာဘုရားသခင်ကိုရောမြတ်ရဲ့တန်တန်မှာကိလေသာဆိုတာလုံးဝမရှိတော့ဘူးဘုန်းကြီးတို့မြေဝါသားမြေဝါသမီးတွေမိမိတို့နဲ့ရှင်ပြုမြတ်စွာဘုရားသခင်ကိုရောမြတ်ဆိုတာလူချင်းစရာနှစ်သက်စရာအာယုန်နဲ့တွေ့ရင်လောဘမဖြစ်တော့ဘူးစိတ်ဆိုးစရာအာယုန်နဲ့တွေ့ရင်ဒေါသမဖြစ်တော့ဘူးအမှန်တရားကိုစဉ်းစားတဲ့အခါမှာလည်းပဲကွယ်စည်းထားတဲ့မောဟဆိုမဖြစ်တော့ဘူးအဲဒါကြောင့်မလို့မြတ်စွာဘုရားရဲ့တဏ္ဍာမှာလောဘဒေါသမောဟစတဲ့ကိလေသာတွေရှင်းနေတယ်တဲ့အဲဒါမလို့ကိလေသာတွေအလုံးဖယ်ရှားပြီးဖြစ်တယ်ကိလေသာအသောတွေကဝေးကွာနေသောကြောင့်မြတ်စွာဘုရားသခင်ကိုရောမြတ်သည်အရဟံဆိုတဲ့ဂုဏ်တော်ကြီးနဲ့ပြည့်စုံပါပြီလေမြတ်စွာဘုရားသခင်ကိုရောမြတ်ရဲ့ဂုဏ်တော်တွေကိုတစ်ခုစီတစ်ခုစီဆင်ခြင်စဉ်းစားပြီးတော့နေလိုက်ပါတဲ့အကြောင်းကျိုးဆက်ပြီးတော့တွေ့ကြည့်မြတ်စွာဘုရားသခင်ကိုရောမြတ်သည်ကိလေသာတွေကိုဖယ်ရှားပြီးလို့အရဟံကိလေသာဖယ်ရှားလိုက်တဲ့ဖြင့်မြတ်စွာဘုရားဟာတရားခတ်သိမ်းကိုယ်တော်တိုင်မဖောက်မပြန်မှန်ကန်သောဉာဏ်ဖြင့်သိတော်မူလို့သမ္မာသမ္ဗုဒ္ဓမှန်ကန်စွာသိတော်မူသည့်အလျောက်ထူးခြားတဲ့အသိဝိဇ္ဇာအကျဉ်းစရဏနဲ့ပြည့်စုံသောကြောင့်ဝိဇ္ဇာစရဏဆိုတဲ့ဂုဏ်တော်ကြီးနဲ့ပြည့်စုံတယ်အသိလိမ္မာအကျဉ်းစရဏတို့နဲ့ပြည့်စုံသည့်အတွက်ကြောင့်မြတ်စွာဘုရားသခင်ကိုရောမြတ်ဟာကောင်းမြတ်တဲ့စကားတွေကိုမိတ်ကြားတော်မူတတ်ပါတယ်။နိဗ္ဗာန်ထိအောင်ကြွသွားတော်မူတတ်ပါတယ်။ဒါကြောင့်မလို့သုကတအောင်မြင်ပေါက်ရောက်ပြီးဖြစ်သောကြောင့်သုကတလောကကြီးအကြောင်းကိုကောင်းကောင်းမွန်မွန်သိတယ်။လောကကြီးအကြောင်းနဲ့ပတ်သက်ပြီးတော့အသေးစိတ်ရှင်းကြံမရှိတတ္တလောကသင်္ခါရလောကဩကာသလောကလို့ဆိုတဲ့လောကသုံးပါးရဲ့အကြောင်းကောင်းကောင်းကြီးသိတော်မူသောကြောင့်လောကဝိတုလောကအကြောင်းသိလို့ပဲမြတ်စွာဘုရားသခင်ကိုရောမြတ်ဟာသုံးပါးတိုက်သူကိုသုံးပါးတဲ့နေရာမှာ
မိမိတဲ့သာလွန်တဲ့ပုဂ္ဂိုလ်မရှိအတုမရှိအမြတ်ဆုံးပုဂ္ဂိုလ်ဖြစ်တယ်ဒါကြောင့်မို့လို့လူတွေရဲ့ဆရာတွေမကနတ်တွေရဲ့ဆရာတဆူတတ္ထာဒေဝမနုဿာနံတဲ့လူနတ်ပြမတတ္တဝါအလုံးတို့ရဲ့ရှေ့ဆောင်ဆရာကြီးဖြစ်ပါတယ်ဗုဒ္ဓသစ္စာလေးပါးကိုလည်းပဲသိအောင်ဟောပြောနိုင်တယ်ဒါကြောင့်မို့လို့ဘဂဝါအလုံးကိုမြတ်စွာဘုရားသခင်ကိုတော်မြတ်မှန်မိုးပြီးတော့ဘုံကံပါရမီနဲ့ပြည့်စုံတော်မူတယ်လို့မြတ်စွာဘုရားသခင်ကိုတော်မြတ်ရဲ့ဂုဏ်တော်တွေကိုဆင်ခြင်သုံးသပ်ပြီးတော့နေလိုက်ပါတဲ့တထာဂတမြတ်စွာဘုရားသခင်ကိုတော်မြတ်ကိုအနုတ္တရာဟိအောက်ပေးလိုက်ပါဂုဏ်တော်တွေကိုမှန်ပြီးတက္ကရာမြတ်စွာဘုရားသခင်ကိုတော်မြတ်ကိုအောက်ပေးလိုက်ပါအဲ့ဒီလိုအောက်ပေးလိုက်တဲ့အချိန်မှာမြတ်စွာဘုရားသခင်ကိုတော်မြတ်ရဲ့ဂုဏ်တွေကိုတစ်ခုစီတစ်ခုစီဘုန်းကြီးတို့မျိုးကောင်းသားမျိုးကောင်းသမီးတွေခေါင်းကတတ္တာတို့ဝိရိယတို့တတိတို့သမာဓိတို့ပညာတို့လို့ဆိုဒီအခြေခံတရားတွေမိမိတို့သဏ္ဍာန်မှာအားရှိပြီးတော့မြတ်စွာဘုရားသခင်ကိုတော်မြတ်ရဲ့ဂုဏ်တော်ကိုပွားများအားထုတ်လိုက်မယ်နှလုံးသွင်းဆင်ခြင်လိုက်မယ်ဆိုလို့ရှိရင်ယတမေတမေသင်္ခါကာလ၌တထာဂတမြတ်စွာဘုရားကိုအနုတ္တရတိအစဉ်အောင်မိလေတတမေတမေထိုသာ၌အတ္တထိုပုဂ္ဂိုလ်၏သဏ္ဍာန်၌ရာဂပရိယုဒ္ဓိတံစိတ်တံရာဂထားကြွတောင်းဉာဏ်သောစိတ်သည်နာဥပ္ပဇ္ဇတိမဖြစ်တော့မြတ်စွာဘုရားသခင်ကိုရောမြတ်ရဲ့ဂုဏ်ကိုအာယုပြုပြီးတော့နေတဲ့အချိန်မှာရာဂစိတ်တွေဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးတဲ့နော်ဒေါသပရိယုဒ္ဓိတံစိတ်တံနဒေါသပရိယုဒ္ဓိတံစိတ်တံဒေါသပရိယုဒ္ဓိတံဒေါသလွှမ်းမိုးနှိမ့်ဆက်နေတဲ့စိတ်တံစိတ်ဒီနာဥပ္ပဇ္ဇတိမဖြစ်မောဟပရိယုဒ္ဓိတံမောဟလွှမ်းမိုးနေတဲ့စိတ်ဒီနာဥပ္ပဇ္ဇတိမဖြစ်ရာဂလွှမ်းမိုးနေတဲ့စိတ်လည်းမဖြစ်ဘူးဒေါသလွှမ်းမိုးနေတဲ့စိတ်လည်းမဖြစ်ဘူးမောဟလွှမ်းမိုးနေတဲ့စိတ်လည်းမဖြစ်ဘူးဘုရားကုံကိုအာယုံပြုနေတဲ့အချိန်မှာရာဂဒေါသမောဟဆိုတဲ့ကိလေသာတွေမဖြစ်ဘူးတဲ့အဲ့ဒီလိုကိလေသာတွေမဖြစ်တဲ့အခါကျတော့အတ္တသူပုဂ္ဂိုလ်ဤစိတ်ဓာတ်စိတ်ဒီတထာဂတမြတ်စွာဘုရားသခင်ကိုရောမြတ်ကိုအာရဘအာယုံပြု၍ဥစုကတမိဝဖြောင်းဖြောင်းပတ်ပတ်တည်ရှိ၍နေတော်သည်သာနှင့်ဟောဒီစင်စစ်တည်းဖြစ်ပါပေတော့၏ဥစုကတစိတ်တော်ဖြောင်းပိုက်တည်ကြည်၍နေတော်စိတ်ရှိတော်ရိယတာဝကောရိယတာဝကသည်လဗ္ဗတိအထဝေဒံလဗ္ဗတိဓမ္မဝေဒံအထဝေဒံဂုဏ်တော်တို့ရဲ့အလက်အဓိပ္ပာယ်နဲ့ပတ္တရှိတဲ့ကာလနှစ်သက်ဝမ်းမြောက်မှုကိုလဗ္ဗတိကောင်းစွာရနေတော့၏မြတ်စွာဘုရားသခင်ကိုတော်မြတ်ရဲ့ဂုဏ်တော်လေးတွေဆင်ခြင်ပြီးတော့နေတဲ့အခါကျတော့သူဂုဏ်တော်မှာလာရှိတဲ့အလက်အဓိပ္ပာယ်တွေကိုပြီးပြီးတော့ပီတိသောမနတာဖြစ်တယ်ဓမ္မဝေဒံပါဠိကိုသိပြီးတဲ့ကာလနှစ်သက်ဝမ်းမြောက်ခြင်းလို့ဆိုတဲ့ပီတိဒီဟောဒီစင်စစ်တဲ့ဖြစ်ပါပေတော့၏စကလုံးလေးကိုကမြတ်စွာဘုရားသခင်ကိုရောမြတ်ရဲ့ဂုဏ်တော်လေးအရဟံနဲ့သမ္မာသမ္ဗုဒ္ဓဝိဒါသရဏသမ္ပါတော်သိကတော်လောကဝိအ내ကလေးတွေကိုဆင်ခြင်စဉ်းစားပြီးတော့ပါဠိစကလုံးလေးတွေရဲ့အဓိပ္ပာယ်ကိုပါသိပြီးတော့ပါဠိစကားလုံးကလည်းပဲနှစ်သက်စရာကောင်းတယ်အ내ဒိဗေကလည်းနှစ်သက်စရာကောင်းတယ်ထိုနှစ်သက်စရာကောင်းတဲ့ပါဠိအ내ဒိဗေတွေကိုဆင်ခြင်စဉ်းစားပြီးတဲ့ကာလပီတိတွေဖြစ်ပါလိမ့်မယ်ဓမ္မုပတံဟိတံတရားနှင့်ဆက်ရှင်၍နေသောဗမောက္ခံဝမ်းမြောက်မှုသည်ဥပ္ပဇ္ဇတိဖြစ်၏မြတ်စွာဘုရားသခင်ကိုရောမြတ်ဂုဏ်တော်တွေကိုပွားများအားထုတ်တဲ့အခါမှာဘုန်းကြီးတို့တရားချက်ခင်ကျွန်တော်တို့ပြိဿပေါင်းဒီကနေ့ဘုရားကုံတော်ကိုပွားများတဲ့အခါမှာပိဋိသောမနတဖြစ်လောက်အောင်ပွားရတယ်နော်တော်တော်များများကဘုရားကုံတော်အာယုပြုပြီးတော့ဂရီးတော်စိတ်ကြပါဂရီးစိတ်တဲ့အခါမှာပြုပြင်စရာလေးကဘာလို့ဆိုရင်ဟုတ်လားဂရီးလေးကြိုင်ပြီးတော့6ချက်အရဟံလို့တော့လောက်ဘုရားစီစိတ်ကရောက်ချင်မှရောက်အခုမြတ်စွာဘုရားသခင်ကိုတော်မြတ်က
ဗုဒ္ဓနုတ္တိဘာဝနာဘုရားကိုအာယုပြုပြီးတော့နေတဲ့အခါမှာပီတိသောမနတတွေဖြစ်အောင်နှလုံးသွင်းဖို့အဲ့လိုလိုပီတိသောမနတတွေဖြစ်ပြီးတဲ့ကာလခုံတော်ပါဠိစကားလုံးလေးတွေရောအတ္တဒိဋ္ဌိတွေရောပြီးတော့စိတ်ထဲမှာကြည်နူးလာတဲ့ဘာဝလေးတွေပေါ်လာအောင်သတိစိတ်နဲ့ဆိုရင်လည်းအဲ့ဒါစိတ်ရမယ်ဘုရားနုတ္တိနဲ့နေဖို့အဲ့လိုလိုပီတိတွေဖြစ်တဲ့အခါကျတော့ပမုဒိဒတာပီတိသာယတိရသော်ဘုရားသခင်ကိုရောမြတ်ရဲ့ခုံတွေကိုအာယုပြုပြီးတော့ဝမ်းမြောက်နေလို့ရှိရင်ပီတိနှစ်သက်မှုဒီသာယတိဖြစ်ပေါ်၍လာလေတော့ဤပီတိမနတာနှစ်သက်သောစိတ်ရှိတဲ့ပုဂ္ဂိုလ်ဤကာယောကိုယ်ခန္ဓာသည်ကာယောနာမကာယရူပကာယသည်ပတ္တတော်ပူပန်မှုမရှိအလွန်တရာမှငြိမ်းအေးလာသည်ဟောသည်ဖြစ်ဘုရားကုံတော်တွေကိုအာယုပြုပြီးတော့ပမောက္ခဆိုတဲ့နှစ်သက်မှုအနုစားလေးဖြစ်လာတယ်နှစ်သက်မှုအနုစားလေးကနေပြီးတော့နှစ်သက်မှုအရင်စားပီတိဖြစ်လာအဲ့ဒီပီတိဖြစ်လာလို့ရှိရင်ခန္ဓာကိုယ်ကငြိမ်းချမ်းပြီးတော့ပေါ်ပါလာနိုင်တယ်ပတ္တရကာယတငြိမ်းချမ်းသောခန္ဓာကိုယ်ရှိတဲ့ပုဂ္ဂိုလ်ဟာသမာဓိတည်ကြည်ခြင်းလို့ဆိုရဲသမာဓိတရားသည်ဒုက္ခံချမ်းသာခြင်းလို့ဆိုရဲဒုက္ခတရားသည်ဥပ္ပိသတိကောင်းစွာပဲဖြစ်ပေါ်၍လာပါပြီတော့ဟောမြတ်စွာဘုရားကုံတော်ကိုအာယုပြုပြီးတော့ပီတိသောမနတာတွေစိတ်ထဲမှာချမ်းသာလာတဲ့သဘောလေးပေါ်လာအောင်ဘုရားကုံတော်ကိုအာယုပြုရမယ်အဲ့လိုအာယုပြုပြီးတဲ့ကာလနေလို့ရှိရင်ရာဂဒေါသမောဟဆိုတဲ့ကိလေသာတွေမိမိတို့ရဲ့စိတ်အစဉ်မှာမဖြစ်ပေါ်ပါရသော်ဘုရားသခင်ကိုရောမြတ်ရဲ့ဘုံတော်ပေါ်မှာသာလေသူ့ရဲ့စိတ်တန်တန်မတ်မတ်ကြီးရောက်ပြီးတော့နေတယ်အေးဘုရားနုတ္တိပွားများအားထုတ်လို့ချင်းအဲ့လိုအဆင့်တန်းမျိုးရောက်မိမိရဲ့တဏ္ဍာမှာရှိတဲ့သတ္တာစွမ်းအားဝိရိယစွမ်းအားတတိစွမ်းအားသမာဓိစွမ်းအားပညာစွမ်းအားတွေကိုမြင်ပြီးတော့ဘုရားကောင်တော်ကိုဥတည်ပြီးတော့အဲ့ဒါကိုပွားပါမြတ်စွာဘုရားသခင်ကိုရောမြတ်ကမဟာနာမမဟာနာဣမံဗုဒ္ဓနုတ္တိဤဗုဒ္ဓနုတ္တိကမ္မထံကိုဘုရားကုံကိုအာယုပြု၍အခန္ဓာလဲအောင်းပေးခြင်းလို့ဆိုတဲ့သတိတရားဗုဒ္ဓနုတ္တိဘာဝနာကိုဒိဋ္ဌံတော်ပြီးရနေသောအခါမှလည်းဘာဝေးရာသိပွားများပါနေဘုရားနုတ္တိဘယ်ချိန်ပွားရမှာတော့မြတ်စွာဘုရားကဘဝနေနည်းနဲ့ပတ်သက်ပြီးတော့ဟောနေတယ်နော်ဒိဋ္ဌံတော်ပြီးရနေတဲ့အခါမှလည်းဘာဝေးရာသိပွားများပါနေကိစ္စံတော်ပြီးသွားနေတဲ့အခါမှလည်းဘာဝေယတိပွားများပါလေဒီသိန်တော်ပြီးထိုင်နေတဲ့အခါမှလည်းဘာဝေယတိပွားများပါလေဆရာတော်ပြီးလျောင်းစကားအိတ်နေတဲ့အခါမှလည်းဘာဝေယတိပွားများပါလေလူဟာလှုပ်ရှားမှုကိုရှိမယ်ဆိုရင်လျောင်းထိုင်ရပ်သွားဣရိယာပုတ်၄ပါးပဲရှိတယ်မဟုတ်လားအေးဘုရားကုံတော်ကိုပွားတဲ့အခါမှာဘယ်ချိန်မှပွားရမလဲလို့ဒီလိုမရှိပါဘူးမြတ်စွာဘုရားသခင်ကိုရောမြတ်ကသွားနေရင်လည်းပွားပါထိုင်နေရင်လည်းပွားပါရနေရင်လည်းပွားပါမယောင်းနေရင်လည်းပွားပါမြတ်စွာဘုရားရဲ့ဗုဒ္ဓရဲ့ဂုဏ်တွေကိုအာယုပြုပြီးတဲ့ကာလပွားများဆင်ခြင်နေပါဒါရင်လားဆိုတော့ကမ္မတလုပ်ငန်းကိစ္စတော်ဒိဋ္ဌံတော်ပြီးဆောင်ရွက်နေစဉ်အခါမှလည်းပဲအလုံးလုံးနေတော့လည်းပဲဘုရားလည်းပွားပါကမ္မတော်ပြီးကမ္မတအမှုကိစ္စကိုဒိဋ္ဌံတော်ဆောင်ရွက်ပြုလုပ်နေတဲ့အချိန်ခါမှလည်းပဲဘာဝေးရသိပွားများလိုက်ပါဗုဒ္ဓသံဃာကတယနာသာသမီတို့ချင်းပြင်းမြောင်းတဲ့အိယာတွေမှာဣဇဝတံတော်ပြီးအိတ်နေစဉ်အခါမှလည်းပဲဟိုသားရီသမီးတွေကြီးတွေမြစ်တွေနဲ့နေလဲပွားပါဘုရားကိုအာယုပြုပြီးနေလိုက်ပါဟုတ်ကဲ့ဗုဒ္ဓသာဝရတယေနံသာမယာတို့ဖြင့်ကျင်းမြောင်းတဲ့အိယာမှာအိမ်နေတဲ့အခါမှာလည်းပဲဣဇဝတံတော်အိမ်နေတဲ့အခါမှာလည်းပဲဘာဝေယတိပွားများလိုက်ပါဣတိဤဘဂဝါရှင်ဘုံတော်သခင်ရှင်တော်မြတ်ဘုရားသည်အဝေါစာကောင်းစွာမဲ့သွေဟောကြားတော်မူခဲ့ပါ၏တည်းဘုန်းကြီးတို့တရားကျင့်ခင်ဒီတော်သင်ပြိဿတဲ့
မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကဟောဒီဗုဒ္ဓနုတ္တိကမ္မထံဘာဝနာကိုပွားပြီးတော့နေလိုက်ပါလို့ဘယ်လိုနေရမလဲလို့မဟာနန္ဒကလျှောက်တဲ့အခါမှာမြတ်စွာဘုရားကမဟာနန္ဒကိုသုံးပါဩဝါဒပေးတဲ့အနေနဲ့ဒီသုတ်တံဟောတာဖြစ်တယ်နော်တရားသိခင်သူတော်ရှင်ပြိဿများအနေနဲ့ကလည်းပဲရှင်းဥစွာကိုယ်တဏ္ဍာမှာပြည့်စုံရမယ့်တရားတွေကအားတွေတတ္တာတရားတဲ့ဝီရိယတရားတတိတရားသမာဓိတရားပညာတရားအဲ့ဒီတရား၅မျိုးကိုအခြေခံပြီးတော့ဘုရားနဲ့တတိကိုပွားပြီးတော့နေပါဒါဗုဒ္ဓအလိုတော်ကြဘဝမှာနေထိုင်ပြီးတဲ့နော်ဒီမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကိုအာရုံပြုပြီးတက္ကလနေတဲ့ရှင်တော်မြတ်ဘုရားဟောကြားတော်မူခဲ့တဲ့တရားတော်ကိုလည်းပဲထို့အတူအာရုံပြုပြီးတော့နေလိုက်ပါနေလိုက်တဲ့အချိန်မှာမိမိရဲ့တဏ္ဍာမှာလောဘဆိုတာမဖြစ်ပါဒေါသဆိုတာမဖြစ်ပါမောဟဆိုတာမဖြစ်ပါတရားအာယုန်ထဲမှာစိတ်ကတဏ္ဍမမဖြစ်ပြီးတကလားစိတ်ဟာတစ်ဖြောင်းနေပါလိမ့်မယ်အဲ့ဒီအချိန်ကျတော့ပီတိတွေပန်းပေါင်းစားတွေဒုက္ခတွေဖြစ်လာပါလိမ့်မယ်ဒါကြောင့်မလို့ဓမ္မနုတ္တိဘာဝနာတရားကိုလည်းပဲအိတ်နေရင်လည်းပွားများလိုက်ပါထိုင်နေရင်လည်းပွားများလိုက်ပါသွားနေရင်လည်းပွားများလိုက်ပါလုပ်ငန်းကိုင်နာကိစ္စတွေဖောင်းရွယ်နေတဲ့အချိန်မှာလည်းပဲပွားများလိုက်ပါအလုံးမအားသေးဘူးငါမလုံနိုင်သေးဘူးလို့ဒီလိုမရှိစေရဘူးတဲ့နော်အလုံးလုံးရင်လည်းပဲဘုရားကုံတရားကုံသံဃာကုံအာရုံပြုလို့ရပါတယ်ဒါကြောင့်မလို့တရားကုံကိုထွေခဲ့လို့ပွားများလိုက်ပါထို့သူပဲသုပ္ပတိပန္နောဘဂဝေတောတာဝကသံဃောဝိသုပ္ပတိပန္နောဘဂဝေတောတာဝကသံဃောစသည်တဲ့သံဃာခုံတွေကိုလည်းပဲအာယုံပြုပြီးတက္ကလပွားလိုက်တာအရေးကြီးဆုံးကတော့သီလသမာဓိပညာဒီဟာတွေတတ္တာရှိဖို့လိုတယ်ဝိရိယရှိဖို့လိုတယ်တတိရှိဖို့လိုတယ်သမာဓိရှိဖို့လိုတယ်ပညာရှိဖို့လိုတယ်အဲ့ဒီအခြေခံတရား၅ပါးထားပြီးတော့ဘုရားကုံကိုအာယုံပြုပြီးတက္ကလနေမယ်တရားကုံကိုအာယုံပြုပြီးတက္ကလနေမယ်သံဃာကုံကိုအာယုံပြုပြီးတက္ကလနေမယ်နောက်ဆုံးအာယုံပြုเสียဘာရှိသေးလဲမြတ်စွာဘုရားကဘုရားကုံတရားကုံသံဃာကုံအာယုံမပြုဘူးဆိုရင်ကိုယ်သီလလေးကိုဆင်ခြင်ပြီးတော့နေလိုက်သမ်းပါမနေ့စောစောထားပြီးတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ရှေ့ပါတရဏဂုံလို့ခံယူလိုက်ပြီးတော့သီလဆောက်တည်လိုက်ဆောက်တည်လိုက်ပြီးတော့ပါဏာတိပါဒဝေရမဏိသိက္ခာပရံသမာဓိရပြရတယ်ကိုယ်သီလလေးကိုဆင်ခြင်နေလိုက်နော်ဉာဏ်တော်ပုဂ္ဂိုလ်တွေကသူ့အသက်တတ်ခြင်းမှာတော့သင်လိုက်ပဲဆိုလို့ရှိရင်သီလနှုတ်တဲ့ဘုရားကုံတရားကုံသံဃာကုံပွားမှာပေါ့ဘူးကိုယ်သီလလေးကိုတခုစီဆင်ခြင်နေဒီကနေ့ငါပါဏာတိပါဒအမှုမှလွတ်ကင်းတယ်အဒိဏဒါနအမှုမှလွတ်ကင်းတယ်ကာမေတုမိစ္ဆာစာရမှလွတ်ကင်းတယ်မုသဝါဒမှလွတ်ကင်းတယ်သုဒ္ဓမေရိယမှလွတ်ကင်းတယ်လို့ဒီလိုဆင်ခြင်လိုက်ပါဟုတ်ကဲ့အဲ့ဒါလိုဆင်ခြင်တာသီလနှုတ်တိလို့ခေါ်တယ်အကယ်၍သီလနှုတ်တိသီလကိုမဆင်ခြင်ဘူးဆိုလို့ရှိရင်မဆင်ခြင်ရစာခာနှုတ်တိတစုံတစ်ခုကိုလူလိုက်မနေ့စောစောထားပြီးတော့တန်ဃာတော်ရှင်မြတ်တွေဆွမ်းခံကြွလာတယ်ဆွမ်းလောင်းလိုက်ဆွမ်းလောင်းပြီးတဲ့အခါကျတော့ဆင်ခြင်လိုက်ငါသိအရတော်တာပဲမစ္စရိယဆိုတဲ့အညစ်အကြေးကိုဖယ်ရှားပြီးတော့မစ္စရိယအညစ်အကြေးမှကင်းစင်တဲ့ဖြူစင်တဲ့ဆေးကြောအပ်တဲ့လက်ရှိပြီးမစ္စရိယအညစ်အကြေးတွေကင်းကွာတဲ့စိတ်နဲ့ငါတရားပြီငါပါငါရထားတဲ့ပစ္စည်းကိုသူတစ်ပါးတွေနဲ့မဆက်ဆံခြင်းဘူးဆိုတဲ့မစ္စရိယတရားငါဒီနေ့ဖယ်ရှားလိုက်နိုင်တယ်ကံကောင်းလိုက်တာကံကောင်းလိုက်တာကုသိုလ်ကောင်းမှုလုပ်ပြီးတိုင်းလုပ်ပြီးတိုင်းစွန့်ကြဲမှုပြုလုပ်ပြီးတိုင်းဆင်ញင်လိုက်ပါစာကနုတ္တိလို့ခေါ်တယ်နော်မစ္စရိယညစ်ကြေးကိုဖယ်ရှားပြီးတော့ဒီကနေ့ငါနေလိုက်ရပြီဒါကြောင့်မို့လို့ငါဘဝအရတော်လေးခြင်းလို့ဒီလိုဆင်ញင်ပါအဲ့ဒါလို့ဆင်ញင်လိုက်လို့ရှင်သာဂနုတ္တိဘာဝနာကိုပွားများပြီးရရောက်ပါတယ်နောက်တစ်ခုဆင်ញင်နိုင်တာကဒေဝတာနုတ္တိမြတ်စွာဘုရားသခင်ကိုရောမြတ်ကမဟာနာမအပြရတဲ့သာဂဝေမင်းကြီးရဲ့မိဂုံးကိုဒေဝတာနုတ္တိနတ်တို့ရဲ့
တတ္တသီလသုဒ္ဓသာကပညာဒေဝတာနုတ္တိဆိုတာနတ်တွေကိုတတိယဖို့ပြောတာမဟုတ်ဘူးဆိုလိုရင်အဓိပ္ပာယ်ကဒေဝတာနုတ္တိဆင်ញင်ပုံဆင်ញင်ဒီကဘယ်လိုဆင်ញင်ရမလဲလို့ဆိုရင်ငါမှရှိတဲ့တတ္တဝိရိယသတိသမာဓိပညာလို့ဆိုတဲ့ဟောဒီတရားမျိုးတွေသတုမာရိတဝရိနာယာမတုတ်တိတနေမနာရတိပရဏိဣတဝတ္တဝတိလို့ဆိုတဲ့တတ္တိရဲ့သဏ္ဍာန်မှာရှိတဲ့အဲဒီတတ္တိမှာရှိတဲ့တတ္တတရားမျိုးသီလတရားမျိုးသုဒ္ဓတရားမျိုးစာကတရားမျိုးပညာတရားမျိုးငါမှလည်းရှိတယ်သူတို့ဟာဟောဒီတတ္တသီလသုဒ္ဓစာကပညာတရားတွေနဲ့ပြည့်စုံလို့လူပြေကနေပြီးတော့ကွယ်လွန်အနိစ္စရောက်တဲ့အခါမှာနတ်ပြည်မှာဖြစ်ကြတာအဲ့ဒီတရားမျိုးတွေဟာငါတဏ္ဍာမှာရှိတယ်လို့နတ်ပြည်နဲ့နှိုင်းယှဉ်ပြီးတော့မိမိတဏ္ဍာမှာရှိတဲ့သီလသမာဓိပညာသီလသုဒ္ဓစာကပညာဒီတရားတွေကိုဆင်ခြင်သုံးသပ်တာကိုဒေဝတာနုတ္တိလို့ခေါ်တယ်နော်တော့ကြာနတ်ကိုသွားပြီးကြောပွဲထိုးတာဒေဝတာနုတ္တိလို့မှတ်တယ်အေးဒေဝတာနုတ္တိဆိုတာနတ်ကောင်းနတ်မြတ်တွေဟာအဲ့ဒါသီလသုဒ္ဓစာကဆိုတဲ့ပညာတရားနဲ့ပြည့်စုံသည့်အတွက်ကြောင့်ဒီတရားတွေနဲ့ပြည့်စုံသည့်အတွက်ကြောင့်သူတို့ဒီနတ်ဘုံနတ်ဘဝရောက်ကြတယ်ထိုတရားတွေငါတဏ္ဍာမှာရှိနေတယ်လို့နတ်တွေကိုတတ်သိအရာထားပြီးတော့မိမိတဏ္ဍာမှာဖြစ်တဲ့သီလသုဒ္ဓစာကပညာတဲ့ဒီတရားတွေရဲ့အည်သွေးကိုအည်ချင်းကိုစဉ်းစားပြီးတက္ကလာဆင်ញတာဒေဝတာနုတ္တိပါအဲဒီလိုဒေဝတာနုတ္တိလို့ဆိုတဲ့ဒီအနုတ္တိတရားကိုလည်းပဲအချိန်မရွေးပွားများပြီးတက္ကလာနေခြင်းဖြင့်နေထိုင်မှာဣမံဒေဝတာနုတ္တိဒေဝတာနုတ္တိကိုလိဋ္ဌံတော်ပြီးရနေသောအခါမှလည်းပဲဘာဝေယတိဖြစ်ပွားစေလိုက်ပါဣစ္ဆတော်ပြီးသွားနေစဉ်အခါမှလည်းပဲဘာဝေယတိဖြစ်ပွားစေလိုက်ပါနိသိဏောပြီးထိုင်နေရအခါမှလည်းပဲဘာဝေယတိဖြစ်ပွားစေလိုက်ပါတရားတော်ပြီးအိတ်နေတဲ့အခါမှလည်းပဲဘာဝေယတိဖြစ်ပွားစေလိုက်ပါကမ္မတံလုတ်ကိစ္စကိုဒိဋ္ဌံတော်ဆောင်ရလုတ်ကင်နေတဲ့အချိန်မှလည်းပဲဘာဝေယတိဖြစ်ပွားစေလိုက်ပါဗုဒ္ဓသမ္မာရတယနံသမယတို့ဖြင့်ကျင်းမြောင်းတဲ့အိယာမှာဣဇဝတံတော်ပြီးအိတ်နေတဲ့အခါမှလည်းပဲဘာဝေယတိဖြစ်ပွားစေလိုက်ပါဝေဘဂဝါရှိဖုံးတော်သခင်ရှင်တော်မြတ်ဖရာသည်အဝေါစာကောင်းစွာမဲ့သိဟောကြားတော်မူခဲ့ပါပေတည်းဗုဒ္ဓအလိုတော်ကြနေထိုင်ဤဆိုသည်မှာမိမိတို့တဏ္ဍာမတတ္ထာတရားဝိရိယတရားတတိတရားပညာတရားသမာဓိတရားပညာတရားဒီအခြေခံတရား၅မျိုးကိုခိုင်ခိုင်မာမာထားပြီးတော့ဗုဒ္ဓနုတ္တိကိုပွားများ၍နေထိုင်ခြင်းဓမ္မနုတ္တိကိုပွားများ၍နေထိုင်ခြင်းသံဃာနုတ္တိကိုပွားများ၍နေထိုင်ခြင်းကိုယ့်ရဲ့သီလကိုဆင်ခြင်ပြီးတက္ကလာသီလနုတ္တိကိုပွားများ၍နေထိုင်ခြင်းကိုယ့်ရဲ့စွန့်ကြဲမှုလို့ဆိုတဲ့သာကဂုံကိုအာယုံပြုပြီးတက္ကလာဆင်ခြင်စဉ်းစား၍နေခြင်းနတ်တို့ကိုတတ်တဲ့အရာမှာထားပြီးတက္ကလာမိမိတဏ္ဍာမှာဖြစ်တဲ့သီလသုဒ္ဓသာကပညာတရားတို့ဆင်ခြင်ပြီးတော့နေခြင်းအဲ့ဒီလိုနေလို့ရှိရင်အမတမအကျိုးရှိတဲ့နေဒီကဖြစ်ပါလိမ့်မယ်လို့မြတ်စွာဘုရားသခင်ကိုရောမြတ်ကမဟာနာမလို့ဆိုတဲ့တာဂဝေမင်းကိုဟောကြားတော်မူခဲ့ပါတယ်။ဒါကြောင့်မလို့တရားရှိခင်သူတော်စင်ပြိဿပေါင်းတို့လည်းမြတ်စွာဘုရားသခင်ကိုရောမြတ်ဟောကြားတော်မူခဲ့တဲ့သုံးမဩဘာဒတော်အတိုင်းလူဘဝရနေတဲ့အချိန်မှာမြတ်စွာဘုရားသခင်ကိုရောမြတ်ရဲ့အလိုချဖြစ်တဲ့အနုတ္တိတရားများကိုဆင်ခြင်ပွားများအားထုတ်နိုင်ကြပါစေကုန်သတည်း